process food တိုင်းကမကောင်းဘူးဆိုတဲ့ယူဆပါပါတယ်လိုတိုရှင်းလေးရှင်းပြပေးပါမယ်ကျွန်တော်အပါဝင် fitness trainer ပေါင်းများစွာက process food တွေကိုရှော့နိုင်ရှော့နိုင်လေးကောင်းလေးဆိုပြီးပြောခဲ့ကြတယ်အခုအချိန်မှာ process food တိုင်းကမကောင်းဘူးဆိုတဲ့ယူဆမှားတယ်လို့ဘာကြောင့်ပြောရလဲဆိုရင် pro အစားအသောက်တွေကို process လုပ်တာနဲ့ပတ်သက်ပြီးလူတွေနားလည်မှုလွဲလာကျွန်တော်တွေ့ရတယ်အဲ့အတွက်ကျွန်တော်အနေနဲ့ရှင်းပြပေးချင်ပါတယ်ကျွန်တော်တို့အစားအသောက်တွေ process ဥပမာဗျာချက်ပြုတ်စားတော့ခြင်းဒီလေ process လုပ်ခြင်းလေအဲ့တော့ process လုပ်တိုင်းမကောင်းတာမဟုတ်ဘူး process လုပ်တဲ့အခါမှာရည်ရွယ်ချက်ပေါင်းစုံရှိတယ်ပထမဆုံးဒီအစားအသောက်တွေကိုကြကြခံအောင်ဒုတိယတစ်ချက်ဒီကျွန်တော်အလွယ်တကူစားလို့ရအောင်သူ့အစားအသောက်တွေအစိမ်းတွေစားလို့မရနောက်ထပ် process လုပ်တဲ့ဖြစ်စဉ်ဒီကျွန်တော်ခန္ဓာကိုယ်မှာအလွယ်တကူခြေဖြတ်စုပ်ယူနိုင်အောင်နောက်ဆုံး process လုပ်တဲ့စနစ်တစ်ခုကကြတော့အရသာပိုကောင်းအဲ့တော့ကျွန်တော်လမ်းလမ်းပြီးတော့ပြောရ process လုပ်တဲ့ဖြစ်စဉ်၄ခုမှာအဲ့ကြိုက်တဲ့စနစ်နဲ့အစားအသောက်ကို process လုပ်အရသာကိုဦးစားပေးတယ်ဆိုရင်အဲ့ဒါမကောင်းဘူးအဲ့ဒီဟာက junk food တွေရှိရောက်သွားမယ် highly processed ဖြစ်တဲ့ chips တွေ brownie တွေဟောဒီဘက်က chocolate တွေပါ chocolate က healthy မဖြစ်ဘူးလားဆိုတော့ဒါပါရင်တော့ process လုပ်တဲ့အကြောင်းကိုကျွန်တော်ပြောနေတာဖြစ်တယ်အဲ့တော့ taste ကိုဦးစားပေးလို့ junk food တွေနဲ့အဆုံးသတ်မယ်ဒီအချက်၃ချက်နဲ့အရှိအချက်၃ချက်ကိုအခြေခံပြီး process လုပ်တယ်ဆိုရင်အဆင်ပြေတယ်မိတ်ဆွေစဉ်းစားကြည့်ခင်ဗျားတို့ကျွန်တော်တို့အတွက်မရှိမဖြစ်လိုအပ်တဲ့အသားဓာတ်ကိုအဲရနေချက်ပြုတ်စားဖို့အဆင်မပြေဘူးအလိမ်မမီဆိုဒီနေ့ခေတ် lifetime မှာကျွန်တော်တို့အများစုသုံးတာဒီ protein powder protein powder ဒီ highly processed လောက်တာရဲ့ food ပါဒါပေမဲ့သူ့ရဲ့ရည်ရွယ်ချက်က taste ကိုဦးစားပေးတာမဟုတ်ပဲねကျွန်တော်တို့ခန္ဓာကိုယ်မှာခြေဖြတ်နိုင်မှုအလွယ်တကူစုပ်ယူနိုင်မှုအသုံးချနိုင်မှုအတွက် create လုပ်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ deep process လုပ်အကျဉ်းချင်း process လုပ်ထားတဲ့ protein powder က healthy ဖြစ်တယ်အဲ့တော့ကျွန်တော်တို့ကလွယ်လွယ်လေးအဟာရ knowledge ဘာမှရှိစရာမလိုဘူးအစားအသောက်တစ်ခုကိုဘယ်လိုပုံစံ process လုပ်တာလဲကျွန်တော်တို့အကျိုးရှိလားမရှိလားသိချင်းသူ့ကိုလုပ်ထားတဲ့ပုံစံကြီးအရသာဦးစားပေးရဆိုရင်မှားတယ်ကျွန်တော်ခန္ဓာကိုယ်မှာဥနာ protein လိုမျိုးအလွယ်တကူစုပ်ယူနိုင်မှုခန္ဓာကိုယ်ကအသုံးချနိုင်မှုအကျိုးရှိဖို့ဆိုရင်ဒါဒီအကောင်းဆုံးဖြစ်တယ်ရေဘူးရဆိုရင်သူ့မှာအစားအသောက်တစ်ခုချင်းစီမှာပါဝင်တဲ့အဆီတွေ sugar တွေ starch လို့ခေါ်တဲ့ကစီတွေ short ချနိုင်တဲ့ process လုပ်ခြင်းဒီကျွန်တော်တို့ကဘာပြဿနာမှမရှိဘူးလူသားကြောက်ခက်ကတော်ပါမဟုတ်တဲ့တော့အမြဲတမ်းအစိမ်းစားလို့မရဘူးအဲ့တော့ခိုးဘက်ဒီဘက်အစုံမရောက်ပဲအလေလက်မြတ်မြတ်တတ process food အကြောင်းလေးနားလည်ပြီးဆိုရင်အဆင်ပြေမယ်လို့ထင်ပါတယ်ကျွန်တော်ကိုယ်တိုင်ဥပဝိချခြင်းတို့ပညာစာအုပ်ကိုရေးသားထုတ်ဝေသူဖြစ်လို့လူပေါင်းများစွာကို online ကနေ body transformation လုပ်ပြီးနေဒီပြတ်တော့ပါနောက်ထပ် video တွေထပ်လာပါမယ်ကျေးဇူးတင်ပါတယ်